အားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းစက်ကရေးထားတဲ့ညနေမင်းငိုလိမ့်မယ်ဆွေဇာတ်လမ်းလေးရဲ့ဒုတိယပိုင်းတင်ဆက်ပေးမှာဖြစ်ပါတယ်။တီဟာနဲ့မင်းထင်ရှင်ငိုပြိုင်မဲ့တဲ့ရာကြောက်စီတရွာလုံးပြန့်နှံ့သွားလေရဲ့လူတွေကလည်းစိတ်ဝင်စားသွားလေရဲ့မောင်တီဟာနဲ့မင်းထင်တို့ရှင်ငိုပြိုင်မယ်လို့သိလိုက်တာနဲ့ချိန်နဲ့ရက်မှာရောက်လာတဲ့ရွာသူရွာသားတွေကလည်းမနှဲလာပဲထို့ထင်းမှာကြီးမုံလည်းအပါဝင်ကြီးမုံရဲ့မိဘတွေကတော့မလာကြမင်းထင်ရဲ့ဖခင်ဦးကြောင်လုံးလည်းထိုနေရာကိုရောက်နေတယ်။မောင်တီဟရဲ့ဖခင်ဦးတက်ကနဲ့မိခင်တော်ကြမုံတို့လည်းတားစော့နဲ့ရောက်နေတယ်။သူတို့နှစ်ယောက်စလုံးကြောက်တော့စင်ပေါ်ရောက်နေပြီ။ရွာကာလာတားကောင်ဖိုးချစ်ကအချက်ပြားမှရေထဲခုန်ချရမှာဖြစ်လေတယ်။ဖိုးချစ်ကသူတို့နှစ်ယောက်ပြီးမှကပ်ပြီးရက်နေတယ်။ငါတနစ်သုံးလို့ခေါ်ပြရနဲ့မင်းတို့ခုန်ချပြီးတော့ကြောက်တော့စင်အောက်ဖက်မှာရေပြင်ရစီးပြီးကျုံနေတယ်။ဒီနေရာမှာဘယ်သူမှရေမငုပ်ဘူး။ရှေဟာဝါသုံးလေးပြန်မကနဲ့တဲလို့ဆိုတယ်ဘလောက်နဲ့ဆိုင်မှန်လဲမသိကြမိမိရဲ့တတိယယုံကြည်ကိုးစားတွေဖြစ်လို့အသက်ဆုံးမရှင်ပြိုင်ကြတာဖြစ်လေတယ်ကဲမင်းတို့အစင်သေးဖြစ်ပြီမဟုတ်လား1 2 3ဖိုးချစ်ကအမှတ်စဉ်3အထိရေးတွက်လိုက်ပြရနဲ့တီဟာအဆုတ်ထဲကိုလေတဝရှူသွင်းပြီးမင်းထင်တဲ့အတူရှေထဲကိုဒိုင်မန်ထိုးပြီးဆင်းသွားလေရဲ့နှစ်ယောက်စလုံးရှေနဲ့ထဲကိုရောက်သွားလေရဲ့တယောက်နဲ့တယောက်နှစ်လံကွာလောက်ပဲဝေးပြီးရှေးအောက်ထဲကိုမနာတန်းဆင်းသွားခဲ့ကြတယ်။တီဟာရဲ့လှုပ်ရှားမှုမှာငါးတကောင်မှမှဖြက်လက်လာတယ်။မင်းထင်တက်လည်းပိုပြီးလှည့်မြန်တယ်။မင်းထင်မှာဆက်လက်အရက်တို့မပြတ်တော့တုံးတာကြောင့်အသွေးအသားကလေးစာတွေထိခိုက်နေတယ်။တက်လို့မကောင်းလား။ရှေးအောက်မြင်ကွင်းမှာကြည်လင်နေတယ်။ထူးထူးခြားခြားဆိုတယ်လို့အောက်ခြေမှာအလင်းရောက်တစ်မျိုးကတက်ရောက်နေပြီးလင်းလင်းချင်းချင်းဖြစ်နေတယ်။မင်းထင်ဟာသူ့ရှေးမှမှရှေးနှစ်ပိုင်းနဲ့ထိုးဆင်းသွားတဲ့တီဟာကိုမြင်နေရတယ်။ငါဘာလို့သူ့လောက်မမြင်ရလဲသူ့ကိုယ်သူဒေါသထွက်နေတယ်ငါဒီကောင်အရှုံးမပေးဘူးစိတ်ထဲကကြွေးကြော်လိုက်ပြီးအောက်ကဆက်ပြီးငုံသွားတယ်ခေါင်းထဲမှာကိုက်ခဲလာတယ်ထိုစဉ်သူ့ရဲ့ရှိမှာမိချောင်းဖြူကြီးတကောင်ကတရှိန်တိုးဝင်ရောက်လာလေရာမင်းတင်တယောက်ခေါင်းနှပန်းကြီးသွားတယ်ရှေးပြင်းမို့တက်ပြေးလေရောရှေးမျက်နှာပြင်းမို့ချက်ချင်းလို့လို့ရောက်လာတယ်မြင်မြန်ဆဲပါမြင်မြန်ဆဲကြပါမင်းတင်မှာဘလုံးပထွေးနဲ့ပြောလိုက်တယ်မော်လေမော်လွန်လာပြီ။ဟာ?မင်းတင်ရေပေါ်ပြန်တက်လာတယ်ကွာ။ဒီကောင်ဆက်မငုံနိုင်တော့ဘူး။မင်းတို့ရေရနေဆွဲပြီးတင်ကြတယ်။ဒါမင်းဘာဖြစ်လာလဲ။ပြောစမ်း။အဖေကိုပြော။ဟာဦးကြောင်လုံးကလည်းဗျာ။ခမည်းသားဒီလောက်မော်လာခဲ့တာ။ဘယ်လိုလုပ်ချက်ချင်းပြောနိုင်မှာလဲ။ခဏလေးစောင့်ပါဦးလား။ကျွန်တော်ဆက်ငုံလို့မရတော့ဘူး။ပြီးတော့မိချောင်းရင်ရေအောက်မှာအသက်ရှူချက်ပြီးစိတ်ထဲမှာထင်ချင်ရထင်ခဲ့တာဖြစ်မှာပါ။တယောက်တစ်မျိုးဝိုင်းပြောနေကြတယ်။မောင်တီဟာကတော့အခုထိတက်မလာသေး။ကြေးမုံစိုးရင်ပူပန်နေရဲ့။ဖခင်ပြသူဦးတက်ကနဲ့မိခင်တော်ကြမုံတို့ကတော့အိမ်တရီမပြတ်လား။ရှေးအောက်ရောက်နေတဲ့မောင်တီဟာရဲ့အခြေအနေမှာမင်းတင်ရဲ့အဖြစ်အပျက်ကိုမသိလိုက်။အေးဆေးစွာပဲဆက်ငုံသွားလေတယ်။အောက်ကိုပိုပြီးရောက်ရလေလေပိုပြီးမြင်လာရလေလေဖြစ်လေတယ်။သူဟာရှေးအောက်ကျမြင့်တီရောက်သွားခဲ့တယ်။မင်းတင်သူ့နောက်ကပါမလာတော့သိလိုက်တယ်။ဒါကြောင့်ရှေးမျက်နှာပြင်ပေါ်ပြန်တက်မယ်ပြူတော့ခလန်းလဲမှာမထင်မရှားတဲ့တန်တွေကိုတွေ့လိုက်ရတယ်။ဒါကြောင့်ထိုနေရာချက်ချင်းကူးသွားခဲ့တယ်။ထိုအရာကထိုနေရာတစ်ဝိုင်းမှာအနီရောင်တန်းနေတယ်။မောင်တီးကရှေးအောက်မှာအဆောက်ဦးပြတ်တို့ရဲ့အစိပ်ပိုင်းတို့တွေ့လိုက်ရတယ်။သူစိတ်ဝင်စားသွားတယ်။နောက်ထပ်10မိနစ်လောက်တော့နေနိုင်သေးတယ်။ဖြန့်တကောင်လိုရှေးကူးကျင်လဲတဲ့မောင်တီးကအမတ်မတင်တွေ့လိုက်ရအရာကြီးကိုကြည့်ပြီးအတော်လေးကိုအံ့အားတင်သွားခဲ့တယ်။ဟင်?ကြောက်မိကြောင်ရင်သူတွေ့လိုက်ရတဲ့အရာကမိချောင်းဖြူကြီးတကောင်ပဲ။ကြောက်ဖြူတာနဲ့ထုလုပ်ထားတဲ့မိချောင်းဖြူကြီးမှာလက်ရမြောင်လွန်လာတယ်။တက်ရှိမိချောင်းတစ်ကောင်နဲ့မချတူလွန်လာတယ်။ကြောက်မိချောင်းနဲ့ခလန်းလန်းမှာနှုံးတွေဖုံးလွှမ်းနေတဲ့အရာကိုတွေ့လိုက်ရတယ်။အရှိန်၅ပေလုံပတ်၄ပေခန့်ရှိလေတယ်။မောင်တီးကထိုနောက်ကူးခတ်သွားလေရဲ့။ထို့အပေါ်မှာတင်တဲ့နှုံးတွေကိုလက်နဲ့ဖယ်ချလိုက်တော့ကြောက်စီတကူဖြစ်နေအောင်တိလိုက်တယ်။ကြောက်စီပါလား။တကယ်တော့ဖားရကျော်ပြောပြခဲ့တဲ့အဖြစ်အပျက်တွေကမှန်နေခဲ့တယ်မဟုတ်ပါလား။မောင်တီးကကြောက်မိချောင်းကိုသဘောကျပြီးနောက်ထပ်တစ်ပတ်ပတ်ပြီးကြည်လိုက်သေးတယ်။မိချောင်းရဲ့အမီကိုတဲ့ခေါင်းပစက်တို့လက်နဲ့ပုတ်သက်ကင်တွေကြည့်ရတယ်။ဗတ္တမြားမျက်လုံးကြည့်ယူတော့သူမကင်ရဲ့။ထုံနောက်ရေးအောက်မှာဆက်ပြီးနေပုံမဖြစ်နိုင်တော့တဲ့အခြေအနေကိုရောက်လာလို့ရှေးပေါ်အမြန်ဆုံးတက်လာခဲ့ရတယ်။တောင်းအကြမှာရှေးမျက်နှာပြင်ထက်မှာဘွားကနေစုပေါ်လာခဲ့ရတယ်။ဟော၊တီဟာပြန်တက်လာပြီ။လူတွေရဲ့အတန်တွေကစူညံသွားလေရဲ့။တီဟာဝိုင်းပြီးစိတ်တင်ကြတယ်။ကျေးမုံတရားစိုးရိမ်မှုတွေကင်းလွတ်သွားခဲ့ရလို့ဟန်အောင်မဆောင်နိုင်တော့ပဲပျော်နေမိတယ်။တ
ီဟာနေမင်းတို့အပြတ်တက်နိုင်လိုက်တာပဲနင်းတွက်ငါကုန်ယူရဲဟာနေအဲ့လိုအားပြီးတော့ငါပင်ပန်းခဲ့တာတွေတော့ဖေးပြောက်တော့မှမသိပါဘူးကြည်မော်ဒါမှငါသားကွာဖားခင်ဦးတက်ကလည်းတားရဲ့ပခုံးအပတရဖတ်နေရဲ့မောင်တီရဟာရှင်ငုတ်ပြိုင်ပွဲမှာတကြီးသားမင်းတင်ကိုအပြတ်အသတ်အနာရခဲ့တဲ့အတွက်ရွာထဲမှာမျက်နှာပွင့်လန်းနေရဲ့မင်းတင်မှာအပြောကြည့်ပြီးခီးဆုံးမရောက်ခဲ့တဲ့အတွက်တီဟာမျက်နှာပူပွင့်လန်းနေရဲ့မောင်တီရတရသူကြီးအောင်မှာမြည်တွေ့ခဲ့တဲ့မြောက်ကိုလှုပ်ဝက်ထားခြင်းပဲမိဘနှစ်ပါးနဲ့ဘာရချောပြောပြရင်ကောင်းမယ်လို့ထင်ခဲ့တယ်။အဖေတားစကားတခုမှပြောခြင်းနဲ့တားပြောမယ့်စကားကိုရရဲ့တင်းတင်းပြောပါကွယ်ဘသူစီမှမပေါက်ကြရအောင်ဒီလိုအဖေတားရည်နဲ့သေးကိုအောက်ခြေတီငုတ်သွားတာကြောက်မိကြောင်တကောင်တွေ့ရတယ်။ကြောက်ဖြူတာနဲ့ထုလို့ထားတဲ့မိချောင်းမျိုးလုံးနှလုံးကလည်းပဒမြား၍တတ်ထားတာရဲလို့မိကြည့်ခဲ့တိုင်းပဲတားပြောတာအမှန်တွေပဲလားဟာအဖေကလည်းตามาဟုတ်တာပြောပါမလားမိเจ้าရဲ့မလန့်မကန့်ပါလဲအစာအုပ်ပြတ်တွေတွေ့ခဲ့ရသေးတာတားရဲ့စကားအဖေယုံပါတယ်ဘာဖြစ်လို့လဲဆိုတော့ရှေးရလူကြီးတို့မာတွေပြောဖို့ခဲ့တဲ့စကားတွေရှိဖို့တယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာဒီနေရာမှာလူစီကားတဲ့မြို့ကြီးရှိခဲ့ဘူးတဲ့ဒါပေမဲ့မြို့သူမြို့သားတွေဟာမိစ္ဆာအယူယူကြတယ်ကိုးကွယ်မှုတော့ရှိတယ်သူတို့ဘာတွေကိုးကွယ်ကြတယ်လဲဆိုတော့ဒီဘက်ပိုင်းမှာတော့ရှေးတတ္တဝါကြီးကိုကိုးကွယ်ကြတယ်ဒါဆိုဒီမိเจ้าရသူတို့ကိုးကွယ်တဲ့တတဝါညာဖြစ်မလားအဖေတိတ်ဖြစ်နိုင်တာဗောမိเจ้าရုပ်ကြီးကိုတေချာထုလုပ်ပြီးအဖိုးရံပဏ္ဏမြားကြီးတတ်ထားတယ်ဆိုကြတဲ့ဟာသူတို့အထုတ်မြတ်ထားတဲ့ရုပ်ထူးဆိုတာထင်ရှားနေရဲ့လीသူတို့ကဒီလိုမိစ္ဆာအယူတွေကိုမစွန့်လို့ဘူးလားတာတနာတော်ကြီးဒီဘက်ကိုပြန်နှံ့လာတဲ့အခါမှာတော့သူတို့ကလွဲမတဲ့အယူဝါဒတွေကိုလက်ခံထားကြတယ်ဆိုတာသိသွားတယ်နောက်ဆုံးမှာတော့စွန့်လွတ်လိုက်ကြတယ်ဇေဒီဖျားတွေចောင်းတင်ငန်းတင်စရက်တွေစောက်ကြနေဗုဒ္ဓသာသနာတော်ရောအတော်ယုံကြည်တော်ဝင်သွားတယ်ဒါပေမဲ့မြို့ကပြတ်သွားပြီဘလို့ကြောင့်ရေအောက်ကိုရောက်သွားလဲအဖေပထဝီအနေထားပြောင်းလဲမှုကြောင့်ပေါ့ကွယ်တချို့ရေအောက်ကျွန်းတွေကပေါ်လာရေပေါ်ကျွန်းတွေကရေအောက်ကိုနစ်မြုပ်သွားကြတယ်ဖြစ်ကုန်တာပေါ့တားကိုအဖေကပြန်ပြီးသတိပေးလာအောင်မယ်တားရေအောက်မှာတွေ့ခဲ့ရတဲ့ကိစ္စတွေကိုဘသူ့အိုးမှပြန်မပြောရနဲ့နော်စိတ်ချပါအဖေကမင်းတင်တို့တငယ်ချင်းတတိုင်းထန်တော်ထဲမှာထိတ်ရီတောက်ပြီးတီဟအကြောင်းပြောနေကြတယ်။မောင်တီဟဟာအလုတ်တောင်ဝင်အိမ်မှုတောင်ဝင်နေပြီးဆုံးသွားတာနဲ့ညနေပဲတရေတမောအိပ်ဖို့စိတ်ကူးလိုက်တယ်။သို့တော့သူ့စိတ်ကချက်ချင်းပြောင်းလဲသွားတယ်။ဇေရော်ကြီးစီကိုသွားချင်တယ်။အိမ်ကနေထွက်လာခဲ့တယ်။စောင်းတဲ့အတိုင်းခြေလမ်းမမှန်နဲ့တက်လာပြီးဇေရော်ဝှက်ပြူတယ်။မိမိတက်သမျှအမှတ်မိသမျှဖျားစာတရားစာကိုရွတ်ဖတ်နေရင်အာယုံဝင်စားသွားတယ်။စိတ်ထဲမှာသင်္ကာမကင်းဖြစ်လာခဲ့ရတယ်။မိမိကြောဘက်မှာတစုံတစ်ယောက်ရောက်နေရဲ့လို့ထင်လာခဲ့တယ်။ကြောမလုံးတယ်လို့ခံစားလိုက်ရတယ်။နောက်ကိုလဲကြည့်လိုက်တော့ဟင်အကိုကြီးငါညီဖျားရှိကိုနေအနောက်အချက်ဖြစ်သွားပြီထင်တယ်။ကျွန်တော်ဖျားရှိကိုလို့ပြီးပါပြီဗျ။ဒါနဲ့အကိုကြီးကိုစောစောမမြင်မိပါဘူး။ရှိပါတယ်။ဇေရောရဲ့ဇာတာပရိထောင်မှာပတိစိတ်နေလေ။အကိုကြီးကဒီဇေရီကိုအမြင်နဲ့တက်ပြီးပတိစိတ်တယ်နော်။ဟုတ်တယ်။ဒီဘက်ကိုရောက်တိုင်းခရီးတစ်ထောင်နာပြီ။စေရောမဖူးပဲမနေနိုင်ဘူးကွယ်ခေးတထောက်နာရဲဆိုတော့ဘာလို့မြန်လို့ပါလဲဗျာဩခုလိုမိမိဟာစိတ်မရှိပါနဲ့เนาะဩမေးတင်ပါတယ်အကိုကြီးကနိဗ္ဗာန်ကုန်ကူးတယ်ကွယ်သင်္ကန်းပေးခရာတွင်ဖခင်เจ้าတင်စရက်ဆောက်တဲ့အခါမှာလိုအပ်တဲ့ပစ္စည်းကိုအခါချင်းဝင်ငနေနဲ့တည်ယူပို့ဆောင်ပေးအလုပ်လေအကိုရဲ့အလုပ်ကကုတုလဲရဝမ်းလဲဝါဆုတလို့ပါပဲလားအကိုကြီးမှအဖို့မပါဘူးလားအဖေလားပါတာပေါ့ဒါပေမဲ့တယောက်ထဲပါခလေးပေါ်မှာကြံခဲ့လေ तू ကတောက်ကြတာညီလေးရဲ့အစားတော့တငယ်ချင်း၃ယောက်ရှိကြလေရဲ့တယောက်ကတော့အင်းအကိုရုပ်နဲ့ခွဲသွားခဲ့တာကြပါပြီခွင်တောင်းပြီးထွက်သွားခဲ့တာ तू ကတော့ဗုဒ္ဓဥဒ္ဒါကွယ်အကိုရစတာပရိသားလေဗုဒ္ဓဥဒ္ဒါပြောင်းနေဆိုတော့ तू ပဲသွားလဲဆိုတာမသိဘူးလားတနေရာမှာရှိနေပါတယ်အကြောင်းရှိလို့တော့ तू ကလာတွေ့မှာပေါ့လေအော်ဒါနဲ့စကားမဆက်ဟိုတလောကကြောက်စီရရဲ့ဟိုဘက်ကြောက်သုံးစင်မှာငါညီနဲ့ရွာမင်းထင်းဆွဲလို့ရှင်ငုတ်ပြန်ကြရကြတယ်ငါညီကနိုင်သွားတယ်ဆိုဟင်ဟိုအကိုကြီးကဘလို့သိရလဲအကိုရောက်ခါစားဒီတဲ့င်းကဟိုးတကြောကြောဖြစ်နေရလေသူပြောခုပြောနေမသိပဲနေပါမလားဒီကောင်ကတမင်စင်ခေါ်တာဗျသူရှုံးတော့ဘာကြောင့်ရှုံးလဲဆိုတာစကားတွေတောင်ပြောမြောက်ပြောနေသူကရေအောက်မှာမိเจ้าတကောင်ကသူ့လိုက်လို့တယ်လေဒီမှာဘယ်ကမိချောင်ရှိလို့လဲဗျာငါညီရော
ဘလောက်အနေထင်ငုတ်သွားလဲရှေအောက်ကျန်မြောက်တဲ့အထိပဲဒါဆိုလို့ရှိရင်ရှေအတော်ငုတ်နိုင်တာပဲရှေအောက်မှာထူးခြားမှုတွေ့ခဲ့သေးလားဘာမှမတွေ့ခဲ့ပါဘူးအကိုရဒီလောက်ရှေငုတ်နိုင်တဲ့သူဟာထူးခြားချက်တွေ့မလားလို့မေးကြည့်ရအကြောင်းတူမရှိပါဘူးလေတကယ်ကိုဘာမှမတွေ့ခဲ့တာပါဗျာအကိုကြီးချိန်နဲ့မှအဖြစ်မျိုးမဖြစ်နိုင်တာကျွန်တော်ခွင့်လွှတ်ပါအဲတတိပြောင်မြောင်းသလားသစ္စာတရားကြီးမားတဲ့သူပဲငါညီဟာအကိုကြီးရဲ့တငယ်ချင်းဗုဒ္ဓဦးသားလိုလူစားကွကဲမှောင်ဤတန်းလာပြီအကိုကြီးလည်းပြန်တော့မယ်တောက်ကြတာအကိုကြီးပြန်လာမျောနေတော့မယ်အကိုကြီးနဲ့မှတီးခွင့်ရှင်တီးပြစေဇာတာပရိသတ်ဆိုတော့ကိုကြလို့ပဲခေါ်ပါကွာကောင်းပါပြီအဲ့နာမည်ပဲခေါ်ပါမယ်ဒါထက်အကိုကြီးကိုကျွန်တော်လိုက်ပို့ပြစေငါညီအပင်မမခံပါနဲ့ကွမိုးလည်းချုပ်စားပြုတ်နေပြီလိုက်မပို့ပါနဲ့တော့ကိုကြာမောင်တီဟောက်ပြုံးချီပြီးလှဲ့ထွက်သွားလေတယ်ဒီတခါတော့ဆောင်းတန်းအတိုင်းဆင်းသွားလေရဲ့မောင်တီဟလည်းဆောင်းတန်းထိတ်ကရက်ပြီးကြည်နေတယ်ထို့စဉ်ကျေးမောင်ကဆောင်းတန်းအတန်းတိုက်လာတယ်ကိုကြာကျေးမောင်ကိုွေရှောင်းပြီးဆင်းသွားလေရဲ့ကျေးမောင်ကဆောင်းတန်းထိတ်မှာရက်နေရဲ့မောင်တီဟောက်တွေ့သွားလေရဲ့ဟင်တီဟနင်ကဖျားပေါ်ပြန်ဆင်းတော့မလို့လားမဆင်းသေးပါဘူးကျေးမောင်နေဆောင်တဲ့မော်တက်လာမှလေအောက်ကိုဆင်းသွားလူတယောက်နဲ့စုံလိုက်မိသေးလားဟင်းအင်းမစုံမိပါဘူးမဟုတ်သေးပါဘူးသူတော်နေကိုရှောင်သွားသေးရဲ့လေနေရမတွေ့ဘူးဆိုတော့စဉ်းစားခက်เสียပဲအော်ငါအမှတ်တမဲ့ဖြစ်သွားလို့နေပါပါဒါနဲ့ तू ကဘာတူလဲဖျားဘူးအဲ့တဲ့တယောက်ပါပဲကဲကဲနေဖျားကတော့သွားလာအောင်လေနေမလိုက်ခက်လေနေငါအနာမှာထိုင်နေပေါ့မောင်တီဟာလည်းခေါင်းငိမ့်လိုက်ပြီးကျေးမုံနဲ့အတူလိုက်သွားလေရဲ့ရှင်ထဲမှာတော့တဆုံတရားကိုမတင်မကြဖြစ်နေတယ်မင်းတင်ဟာတငယ်ချင်းတွေဖြစ်တဲ့တခါမောင်ကန်တို့နဲ့အတူကြက်ပွဲရပြန်လာရင်ဘားရကျော်ရဲ့ခြံရှိကိုရောက်တော့ဒီကောင်တီဟနဲ့ကျေးမုံတို့ကကွာရွာထဲမှာတပူပူတွဲတွဲနဲ့သူတို့ကတပူပူတွဲတွဲဖြစ်နေမှာပေါ့ကွာဒီနေမှာယူကြတော့မှာနှစ်ဖက်လူကြီးပဲလေသဘောတူနေပြီဟာသူတို့ကယူကြတော့မှာဟုတ်လားမောင်ကန်ကြားကြိုက်ပါလေဆိုမှာကွာနာတာရှိယောဂလာလို့မင်းနေပြန်ပြီသူတို့လူကြီးတွေကပေးစားတော့မှာကွာတော်စမ်းပါကွာငါတော့နောက်မဆုပ်ဘူးမင်းတို့တည်ထားကြအေးပေါ့ကွာမင်းပေါ်မှာဒီလောက်တောင်ဖြောင်းပြနေအောင်မင်းကလက်မခံပါတော့မင်းတဘောပေါ့လေဘာတက်နိုင်မှာလဲမောင်ကန်ကစိတ်မကောင်းစွာနဲ့ပြောလိုက်လေသူတို့ပြောနေစကားတွေကိုတေချာမှတ်ထားလိုက်သူကတော့ခြံထဲကဘာရာကျော်အေးဘာတော့မင်းထင်ပြောခဲ့တဲ့စကားတွေကိုဒီတိုင်းကြားခဲ့တာပဲကွ။ तू ဟာလူလေးကိုရန်ညှိုးထားတာတဲ့။အဲ့တော့တတိထားပြီးနေပါကွ။ဟုတ်ကဲ့ကျွန်တော်တတိထားပြီးနေပါမယ်။အခုလိုတတိပြေတာကျေးဇူးတင်ပါတယ်ဘာရဲ့။ဟိုကောင်တွေတက္ကားနဲ့မောင်ကန်တို့ကတော့သူတို့ရဲ့လုပ်ရက်တွေကိုအားမပေးပါဘူး။သူတို့ကမင်းထင်တဲ့ပေါင်းတာပေါင်းနေရ။စိတ်ထားချင်းကတော့မတူဘူးကွ။ပြီးတော့လူလေးကိုတတိပေးစရာရှိတယ်။လူလေးရေအောက်မှာတွေ့ခဲ့တဲ့ကြောက်မိချောင်းအချောင်းနဲ့ကြောက်စီအချောင်းဘသူမှမပြောနိုင်နဲ့နော်။ရှောင်းလို့များစကားမထွက်မိစေနဲ့။ကျွန်တော်အဖေကလွယ်ပြီးတခြားဘသူမှမပြောပါဘူးပါရဲ့။ဖအေးကိုတိုင်မင်နာတော့မမားဘောကွယ်။အော်ဒါနဲ့ကျွန်တော်ဖအကိုပြောစရာရှိသေးတယ်။ကျွန်တော်ဇေဒီကုန်းပေါ်မှာဖះသွားဘူးတော့ရှောင်းတစောင်းထုံးထားတဲ့လူခံကြောကြီးတယောက်နဲ့အမှတ်မတင်တွေ့ရဲ။သူကကျွန်တော်မိတ်ဖွဲ့ရဲပါရဲ့။ပြီးတော့ရွှေဆိုင်ရဖះရဲ့တမိုင်းနဲ့ပတ်သက်ပြီးတော့မေးသေးရဲ။ကျွန်တော်မသိဘူးလို့ပြောလိုက်တယ်။ကောင်းတယ်လူစိမ့်သူစိမ့်ဆိုတော့စိတ်မချရအောင်သူပြန်သွားတော့ကျွန်တော်လည်းလိုက်ပြီးချောင်းတာပေါ့ကုန်းဆက်ဘက်ကိုဆင်းသွားတယ်အဲ့ဒီအချိန်မှာနောက်ကနေကျွန်တော်နာမည်ကိုတယောက်ယောက်ကခေါ်လိုက်တာကြားလိုက်ရတယ်နောက်ကိုလှည့်ကြည့်လိုက်တော့လည်းဘသူမှမရှိဘူးဒါနဲ့တတိယပဲအဲ့လိုပြန်ကြည့်လိုက်တော့ဘယ်ရောက်တော့မှမသိတော့ဘူးအင်းသူဟာလေတစင်းနဲ့ရောက်လာတဲ့သူနဲ့တူပါတယ်ရွာထဲမှာတဲတဲ့သူမဟုတ်လို့နေမှာပေါ့အင်းနောက်တကသူ့တစ်ချိန်ထပ်တွေ့ရတယ်နည်းနည်းတော့ပိုပြီးထူလာတယ်သူကကျွန်တော်တော်တော်လေးစိတ်ဝင်စားနေပုံပဲ။သူကနှိပ်ဖန်ကုန်ကူတာတဲ့။အဖော်တယောက်လည်းပါလာတယ်တဲ့။ခလေးပေါ်မှာကြံခဲ့တယ်လို့ပြောတယ်။ခလေးကတော့ဗမာစိုက်ထားမှမသိဘူး။အဖော်တယောက်လည်းပါလာသေးတယ်ဟုတ်လား။သူ့နာမည်ရော။ကျွန်တော်အဲ့ဒါကိုပဲပြောချင်တာပါရဲ့။ကျွန်တော်သူ့နာမည်ကိုမေးတော့သူကဇာတာပရိသတ်တဲ့။နာမည်ကိုမပြောဘူးလေ။ခလေးပေါ်မှာကြံခဲ့တဲ့သူကတောက်ကြတာတဲ့။တငယ်ချင်းသုံးယောက်ရှိရတဲ့။တယောက်ကတော့ဗုဒ္ဓဦးသားတဲ့။အဲ့လူကသူ့နဲ့ခွဲပြီးတနေရောက်ထွက်သွားတာတဲ့ခွင်တောင်းပြီးတော့ထွက်သွားတာအကြောင်းရှိရင်တော့လာတွေ့ရဲ့အင်း
နာမည်ကိုမပြောတော့လဲတမျိုးပဲเนาะပြီးတော့ဇာတာပရိသတ်သူ့ကိုကြာလို့ခေါ်လဲရတယ်တခုပို့ပြီးဆန်းတာကိုကြာကျွန်တော်နဲ့မင်းတင်ရှင်ငုတ်ပြိုင်တာကိုလည်းသိနေတယ်ကျွန်တော်ရေအောက်ထိဆန့်ငုတ်သွားတာဘာတွေ့ရလဲတဲ့ကျွန်တော်ကဘာမှမတွေ့ရဘူးပြောလိုက်တော့သူကပြုံးမြော်ခေါင်းငိတ်နေတယ်အေးအဲ့လိုပဲပြောတင်တယ်ဒီလိုကဘာအကျဉ်းစင်းနဲ့မေးလဲတော့မသိဘူးဘယ်ဟာမှန်းလဲမသိဘူးအကြောင်းတစ်ခုခုတော့ရှိနေပြီဘာရကျော်ဟာစိတ်ထဲမှာစေတပရိသတ်တောက်ကြတာဗုဒ္ဓဦးသားဆိုတာကိုစဉ်းစားနေလေတယ်အချိန်မှညနေဘက်ကိုရောက်နေပြီမောင်တရားဟာလေကိုတက်တချောင်းနဲ့ဘယ်ပညာပြန်လှော့ခတ်ပြီးရွာစီကိုဥတီပြီးသွားလေတယ်သူဟာတစ်ဖက်ကမ်းရှိကံပကူရွာပြန်လာတာဖြစ်လေတယ်တငယ်ချင်းတယောက်ရဲ့မင်္ဂလာကိစ္စကိုကူညီပေးရင်မင်္ဂလာဆောင်ရမှာတညအိပ်ပြီးခုလိုညနေပိုင်းမှာပြန်လာတာဖြစ်လေတယ်ထို့စဉ်လေတစည်းကချောင်းဆွတ်တကူတွေကထွက်ပေါ်လာတယ်။လေပေါ်မှာပါလာသူနဲ့နင်းတင်တဲ့အခြားတစ်ယောက်ပဲဖြစ်လေတယ်။ထို့သူကတခြားရွာတွေကလူမိုက်ကြောက်ကြီးပဲဖြစ်လေတယ်။နင်းတင်ကကြောက်ကြီးကိုအခကျင်းငွေပေးပြီးငှားလာခဲ့တယ်။မောင်တီဟာကိုတုတ်တင်ပြဖို့ပဲဖြစ်လေတယ်။မောင်တီဟာတည်းကချောင်းဆွတ်တွေကရုတ်တရက်ထွက်လာတဲ့လေကိုတွေ့မြင်သွားလေတယ်။လေပေါ်မှာပါလာတဲ့လူနှစ်ယောက်ကဘသူဘွားဆိုတာကိုသိသွားလေတယ်။ဟာဒီကောင်တွေငါ့စီကိုလာနေပါလား။မောင်တရားစိတ်ထဲမှာထင်သွားတယ်။ဒါကြောင့်ချောင်းရုပ်အတိုင်းမလော်တော့ပဲကြောက်ဆောင်နေကြတဲ့လှော်ဝင်သွားလေတယ်။မင်းတင်တို့ရဲ့လေလဲကြောက်ဆောင်နေကြတဲ့ဝင်လိုက်သွားလေတယ်။မောင်တရားကြောက်ဆောင်ွက်တစ်ခုကနေပြီးနှက်ကိုလှည့်ကြည့်လိုက်ရာမင်းတင်တို့ရဲ့လေလိုက်လာတော့တွေ့ရတယ်။ကျင်းသေးပြီဒီကောင်တွေငါ့ကိုရန်ရှာတော့မှာမင်းတင်ကလူမိုက်ကြောက်ကြီးကိုငှားလာတော့တော်တော်ပတ်ဆက်တဲ့ကောင်ပဲ။မောင်တရားဆောင်းသားကိုလှေဝန်းထဲကောက်ယူပြီးကြောမှာပိုးလိုက်တယ်။ထို့နောက်တတိနဲ့လော်ပြီးထွက်လာတယ်။မင်းတင်တို့လေကိုမတွေ့ရတော့ပဲ။ဘယ်နေရာရောက်သွားလဲလဲသူမသိတော့ပဲ။သူ့လေကိုလော်ရင်ဟိုဒီလိုက်ပြီးရှာနေစင်ပါပဲ။မင်းတင်တို့ရဲ့လေမှာလွန်စွာနီကက်တဲ့အနေထားနဲ့ဘွားကနေပေါ်လာတယ်။ကြောက်ကြီးကလေချင်းရှင်မိရနဲ့လေဘွားကနေမောင်တီဟာကိုဓာတ်နဲ့ပိုင်းချလိုက်တယ်။မောင်တီကလည်းကြောမှာပိုးထားတဲ့ဓာတ်ကိုဆွဲယူလိုက်ပြီးစီးပြီးခံလိုက်တယ်။တန်တန်ချင်းထိသွားလေတယ်။မင်းတင်ကလေထဲကနေမောင်တီဟာကိုဓာတ်နဲ့ပိုင်းချလိုက်တယ်။ဝဲလာတဲ့ဓာတ်ကြောမောင်တီဟာရှောင်လိုက်ပြီးဓာတ်နဲ့စီးခံလိုက်တယ်။ထို့နောက်မောင်တီဟာမင်းတင်ရဲ့လေကိုတွန်းလှုပ်လိုက်တယ်။လေချင်းဝေးခွာသွားလေ။ကြောက်ကြီးကလေကိုရှေ့ကိုတိုးသွားလေ။လေချင်းနီးကပ်သွားတာနဲ့မောင်တီဟာဝိုင်းညက်ပြီးတိုက်ခိုက်ကြတယ်။မောင်တီဟာကြောက်ကြီးနဲ့မင်းတင်တပြိုင်တည်းဝင်လာတဲ့ဓာတ်ကြောတွေကိုသူ့ရဲ့ဓာတ်နဲ့ထိုးခုတ်ပစ်လိုက်တယ်။တန်တန်ကြီးထိခိုက်တံတွေကစူညံသွားလေ။ထို့စဉ်ကြောက်ဆောင်တကူရဲ့နောက်ကွယ်ကထွက်ပေါ်လာတဲ့အမီးရှိကြီးတကူမိချောင်းဖြူတကောင်ရဲ့အမိပိုင်းမယ်အမိဖြူရှိရှိရာလေရဲမှာဝဲခနဲ့ကြောက်လာပြီးမင်းထင်တို့ရဲ့လေရာလေပေါ်မြောက်ပြီးပါသွားလေနှစ်ယောက်စလုံးရေထဲကိုပစ်ကျသွားလေမင်းတင်နဲ့ကြောက်ကြီးတို့ဟာရေထဲမှာအလန့်တကြားကူးခတ်နေတယ်မိချောင်းကပြေးမြ мян ပြေးနှစ်ယောက်သားတွေးယူတွေးရနဲ့ကူးပြစ်ရတယ်ထို့စဉ်နောက်ထပ်မိချောင်းတကောင်ကြောက်ဆောင်ကြာနေပေါ်လာလေရာမိချောင်းရပါစက်ကြီးကိုဖြဲပြီးကြောက်ကြီးကိုထိုးဟတ်လိုက်တယ်ကြောက်ကြီးကမိချောင်းရဲ့ပစတဲ့ကိုပါသွားလေတော့တယ်။မင်းတင်ကကြောက်ကြီးရဲ့မလှပတဲ့မျက်ဝင်တွေ့လိုက်ရလို့အလန့်တကြားပြေးလေရာမိချောင်းဖြူရတအားထိုးလိုက်လာတယ်။တွေးရွတွေးရနဲ့အော်ပြီးကူးပြေးလေရာရုတ်တရက်သူ့ရဲ့လက်မောင်းတစ်ဖက်အသေးခိုင်အောင်နာကျင်သွားခဲ့ရတယ်။မင်းတင်ကကန်းဆက်မှာခြေောက်ကိုထောက်မိပြီဖြစ်လို့အတင်းတက်ပြေးလေတယ်။ထိုးနောက်သူကဆက်မပြေးနိုင်တော့ပဲလဲကျသွားလေတယ်။ဘယ်လက်တစ်ဖက်မှာမရှိတော့ပဲလက်မောင်းရပြတ်ထွက်သွားလေပြီ။မောင်တီးကမိချောင်းနှကောင်မထင်မှတ်ပဲပေါ်လာပြီးမင်းတင်နဲ့ကြောက်ကြီးကိုတိုက်ခိုက်သွားတဲ့အတွက်အံ့အားသင့်သွားခဲ့ရတယ်။တုံ့လှုပ်သွားမိတယ်။ပြီးတော့မိမိလေးကိုရွာဘက်စီဥတီလိုက်ရတယ်။လေကိုလော်ရင်ဘေးပြူကြည့်လေရာမိချောင်းနှကောင်ကိုမတွေ့ရတော့ပဲ။မင်းတင်ရဲ့ဖခင်တကြီးဥကြောင်လုံးရဲ့တောက်ခေါက်တန်းကပအဝင်ချိန်မှာကျေလောင်သွားတယ်။ရွာသူရသားတွေကတကြီးကမောင်းထုပြီးဆင့်ခေါ်တာကြောင့်ခြံဝန်းထဲကိုရောက်နေတယ်။ထို့အထဲမှာကလာတာကောင်ဖိုးချစ်လေပါလေရဲ့မောင်တီဟာတော့ခြံဝိုင်းနဲ့မဝင်ပဲခြံအပြစ်ဘက်တစ်ပင်အောင်မှာပဲရှက်နေရဲ့ခမရတို့ညာရင်းချင်းခေါ်ရတဲ့အကြောင်းကတော့တခြားမဟုတ်ဘူးကျုပ်သားမင်းတင်ကိုမိချောင်းကလိုက်တဲ့ကိစ္စပဲမိချောင်းကနှစ်ကောင်တော့ဖြစ်တဲ့နေရာကြောက်သုံးစင်နာမှာဒီတဲ့င်းကိုလည်းအားလုံးကြားပြီးရောပေါ့ကလာတာကောင်ဖိုးချစ်ကတရွာလုံးသိပြီပါပဲမင်းတင်ကိုရွာသားနှစ်ယောက်ကတွေ့လို့တယောက်တည်းလက်စီထမ်းပြီးခေါ်လာတာပါဒီမိချောင်းနှကောင်လိုက်ရှာပြီးနှိမ်နှင်းခြင်းနဲ့ဖြစ်နိုင်ခုညာရင်းခြင်းပဲလိုက်ရှာစီခြင်းတာဟာ
ညာရင်းကျတော့ဖိဖြစ်ပါမလဲတကြီးရဲ့ကြောက်တုံးစီတီသွားမှာအဝေးကြီးပဲမနှမလိုက်ရှာရင်ကောင်းမယ်ကောင်းပြီလေဒါဆိုရင်အားလုံးရဲ့သဘောပဲမနှအာယုံတက်တာနဲ့ရွာယောက်ျားတွေအားလုံးကြောက်တုံးစစ်ဘက်ကိုထွက်ကြမယ်လက်နက်တွေယူလာခဲ့ခမရတို့ပြန်နိုင်ပြီရွာသားတွေလည်းစိတ်မပါစွာနဲ့ပြန်သွားလေတယ်မောင်တီဟာလည်းရွာသူရွာသားတွေနဲ့ရောပြီးပြန်သွားခဲ့လေနောက်တနေ့မနက်ဝီလီဝီလင်းအချိန်မှာကြောက်စီရွာသားတွေဟာလက်နက်ကိုစီနဲ့ကြောက်တုံးစစ်ဘက်ကိုထွက်လာတယ်တကြီးဦးကြောင်လုံးကိုယ်တိုင်လှန်တစ်ချောင်းကိုင်ပြီးလိုက်ပါလာတယ်။မောင်တီးကရွာသူရွာသားတွေနဲ့အတူလိုက်သွားလေတယ်။မကြမင်းကြောက်တုံးစင်းစီကိုရောက်လာခဲ့ကြတယ်။ဟောဒီနေရာပဲမင်းထင်လဲကြနေရ။ရွာသားတယောက်ကလက်ညှိုးထိုးပြီးပြောလိုက်တယ်။ဦးကြောင်လုံးကကြောက်ဆောင်တစ်ခုပေါ်တက်ပြီးကြည့်လိုက်တယ်။မောင်တီးကလည်းခလန်းလက်ရှိကြောက်ဆောင်ပေါ်တက်သွားလေတယ်။ဒီညတစ်ဝိုက်လာမှာမိเจ้าနှစ်ကောင်မမျှော်လင့်မဲ့ရောက်လာပြီ။မင်းထင်တယ်အောင်ချင်းရွာသားကြောက်ကြီးကိုတိုက်ခိုက်တာပဲဖြစ်ရမယ်။ဖလေကတော့ရေစီးရဲ့မျောပါသွားပြီထင်ပါရဲ့။ကန်ဆက်တစ်လျှောက်သွားပြီးမိချောင်းကိုလိုက်ရှာကြလေရဲ့။တွေးပြီးဟောဒီမှာတွေးပြီးရဲ့တတိထားကြလက်နက်တွေကိုကင်ထားကြ။တကြီးဦးကြောင်လုံးကလှမ်းရုပ်ကမ်းမြောက်ပြီးရှေဆုံးကပြေးထွက်သွားလေရဲ့။တကြီးအတင်မရဲနဲ့လေတော်ကြမိချောင်းကတကြီးကိုရမ်းမှုနေုံမယ်။တကြီးမှာမြောက်ထားတဲ့လမ်းကိုဆက်မြောက်ထားမလို့ဖြစ်သွားခဲ့ရတယ်။ဘာလို့လဲဆိုတော့သူတွေးလိုက်ရတာကြောက်ကြီးရဲ့အလောင်းပဲဟင်ကြောက်ကြီးမင်းတို့ကပါလဲတွေးပြီဆိုဟုတ်တယ်လေတကြီးရဲ့ကျွန်တော်တို့တွေးတာကြောက်ကြီးကိုပြောတာမင်းတို့ကမိချောင်းကိုတော့တွေးအောင်မရှောင်ကြောက်ကြီးကိုတွေးတော့ငါဘာလို့ရမှာလဲကြောက်ကြီးကိုကြိုက်ချီသွားတဲ့မိချောင်းကမစားဘဲနဲ့ဘာလို့ဒီညမှာလာပြစ်ထားတာလဲအဲ့ဒါတော့မိချောင်းနဲ့တွေးမေးကြည့်ပေါ့ကွာကဲကဲတယောက်ယောက်အောက်ချင်းရောက်သွားပြီးကြောက်ကြီးကိစ္စကိုသွားပြောကြည်ပြီးတော့ဦးကြောင်လုံးကမိကြောင်ကိုဆက်ပြီးရှာဖို့ဦးဆောင်မိထွက်သွားတယ်။တနေ့ကုန်သွားတယ်။မိကြောင်အကောင့်ထဲယူမပြောနဲ့။အရေးအယောင်တော့မတွေ့ခဲ့ကြ။မိကြောင်ကကြောက်စီရွာမှာတောင်းကျန်နေတဲ့တဲ့ဟာတရွာလုံးတာမကအနီးအနားရွာတွေအထိပြန့်နှံ့သွားလိမ့်တယ်။မောင်တီးကထို့အဖြစ်ပြက်တွေကိုဘားရကျော်အလုံးစုံပြန်ပြောလိုက်တယ်။ဘားရကျော်ကနားထောင်ပြီးတော့ခေါင်းတငိမ့်ငိမ့်နဲ့စဉ်းစားနေတယ်။အေးကွယ်အဖြစ်ပြက်အမှန်အတည်းလို့လူလေးကိုမင်းထင်တဲ့ကြောက်ကြီးတော့ဝိုင်းမီလုံးကြံချိန်မှာမိချောင်းနှစ်ကောင်ကရုတ်တရက်လာပြီးတိုက်ခိုက်တယ်လို့ဖြစ်သွားတာပေါ့မိချောင်းတွေကလူလေးကိုမတိုက်ခိုက်ပဲအဲ့နှစ်ကောင်ရွေးပြီးတိုက်ခိုက်သွားတယ်လို့ဖြစ်မနေဘူးလားကျွန်တော်ကတော့ဒီလိုမထင်ပါဘူးပါနီးစက်ရလူနဲ့ကိုတိုက်ခိုက်သွားတယ်လို့ပဲထင်ပါတယ်အင်းမင်းတို့လူငယ်တွေကတော့ဒီလိုပဲတွေးကြမှာပေါ့လေကျွန်တော်ဘာကိုပြောစရာရှိရဲ့ရှေအောက်ကကြောက်စီကိုဆဲယူခြင်းနဲ့အဲ့ဒီစိတ်ကတားမနိုင်စီမရဖြစ်နေရဲ့ပြီးတော့အဲ့လိုဆဲဖို့တယောက်ယောက်ကတိုက်တွန်းနေတယ်လို့ပဲအဲ့ဒါဘယ်လိုလုပ်ရမလဲဆဲယူနိုင်တော့ကောင်းတာပေါ့ကွာဒါပေမဲ့အန်ဒီရဲ့များရှိနိုင်မလားဟိုမိချောင်းတွေပြန်ရောက်လာရောဟာဘာပြောရလဲမိချောင်းတွေကပြန်မလာနိုင်ဘူးဆိုဒါကတော့ဒါပေါ့ကွာတတိထားစရာတွေးပြီးဘာပြောတာပါကွလူတွေကဒီကြောက်စီကိုတယောက်တည်းဆဲလို့နိုင်မှာမလားနိုင်လိမ့်မယ်ထင်တာပဲကြောက်စီကဒီလောက်အကြီးမဟုတ်ပါဘူးဘာတော့တိတ်ပြီးအားမပေးချင်ဘူးကွဒီအလုပ်ကိုမလုပ်ပဲနေလို့မရဘူးလားမရဘူးကျွန်တော်စင်တာတွေတိတ်ပြီးပြင်ပြနေတယ်ကျွန်တော်ဘသူအကူကြီးမှမယူတယောက်တည်းစူးစမ်းပြီးဆဲယူမယ်ဘာတခုတော့အကြံပေးလိုက်မယ်ကြောက်စီကိုဆဲတဲ့အခါမှာရေတနာသုံးမှဥထိတ်ထားပြီးကြောက်စီရွာရဲ့အကျိုးအတွက်ဆဲယူရတာပါလို့တိုင်တယ်အဲတောင်ကုန်းထိပ်ကရွှေစာရဲ့ဈေးတော်မြတ်ကြီးကိုကောက်ွယ်ဖို့ဆိုတာပထမဦးဆုံးတိုင်တယ်ပြီးမှရွာအတွက်ကိုတိုင်တယ်မိမိရဲ့ကိုယ်ကျိုးလုံးဝမပါချောင်ရည်စူးပြီးပြောသက်ဆိုင်တဲ့ပုံကိုယ်ရရှင်လဲကုညီပါလို့အကူညီတောင်းပြီးမှဆဲပေါ့ကောင်းပါပြီကျွန်တော်အိတ်တားမယ်ဆောင်ရွက်ပါမယ်မောင်တီးကကြောက်စီကိုဆဲဖို့ဘာရကြုံနဲ့တိုင်မင်းမင်းဘသူ့ဦးမှမပြောခဲ့ပဲထို့အလို့ကိုအဖော်တယောက်ပါရင်ပို့ပြီးအဆင်ပြေလိမ့်မယ်သို့တော့ရှုံးကြည့်စိတ်ချရတဲ့သူမရှိတရက်မှာရွာထဲကိုသွားမလို့လို့နဲ့အနောက်ဖက်တော်လန်ကထွက်ပြီးကြောက်တုံးစစ်ဘက်ကိုထွက်လာတယ်။မကြမီကြောက်တုံးစင်ကိုရောက်လာလေတယ်။မောင်တီးကဘားရကြောင်မာလိုက်တဲ့အချိန်ဤကြောက်စီကိုဆဲရွာမှာကိုကျိုးအတွက်မဟုတ်ပါကြ။ရွှေစာရဲ့ဇေယောမျက်ကြီးအတွက်အကာအကွယ်ရဖို့ဖြစ်ကြ။ကြောက်စီရွာဤအတွက်အကာအကွယ်ရဖို့ဖြစ်ကြ။ကြောက်စီကိုရှီအောက်ကဆဲရမှာလဲသက်ဆိုင်တဲ့ပုဂ္ဂိုလ်တွေရှင်ကူညီကြဖို့စိတ်ထဲမှာတိုင်တယ်လိုက်တယ်။ပြီးရနောက်အပေါ်အင်းကျူချွတ်လိုက်တယ်။
ပစိုးဟောင်းတထည်ကိုလဲဝင်လိုက်ပြီးကထောင်းကိုကြိုက်လိုက်တယ်။ရှေးကကြည်လင်နေရကြောင့်အောက်ကိုရောက်လေကောင်းကောင်းမြင်ရတယ်။သူဟာရှေးအောက်မှာအတော်ကြာကြာနေနိုင်သေးသောအံ့အားသင့်ပါနားလည်မိတယ်။ဒါကြောင့်ကြောက်စီကိုမစဲသေးပဲစပီးကူးသွားလေတယ်။ကြောက်ဆောင်နေကြတဲ့ကူးသွားလေတယ်။အုတ်တိုင်ငုတ်တူတို့တွေ့လိုက်ရတယ်။တပိုင်းတစပဲကျန်တော့တဲ့အစာဦးပြက်ရဲ့အစိတ်ပိုင်းတို့တွေ့လိုက်ရတယ်။ရှေးကိုဆက်ကူးသွားတယ်။သူ့ရဲ့မျက်လုံးတွေဟာထူးခြားမှုတစ်ခုထပ်ပြီးတွေ့လိုက်ရတယ်။အနှဲငယ်ပဲပျက်စီးသေးတဲ့အဆောက်အဦးကြီးတစ်ခုဖြစ်လေတယ်။ဘာသာရေးအဆောက်အဦးဖြစ်ပုံရတယ်။သို့တော့မိစ္ဆာအယူဝါဒကိုကိုကွယ်သူတွေရဲ့နေရာပဲဖြစ်လေတယ်။နေရံတွေမှာမိစ္ဆာရုပ်တွေကိုရေးဆွဲထားလေတယ်။မောင်တရားဟာအဆောက်အဦးပြက်ကြီးရဲ့ကိုစက်ပြီးလေးလာလို့စေဖြစ်ပြီးမယ်။အချိန်နဲ့တကူကဟန်တားနေရလို့ထင်လာတယ်။ဒါကြောင့်ပြန်လှည့်ထွက်လာတယ်။အဆောက်အဦးပြက်ကြီးရဲ့အပြင်ကိုပြန်ရောက်လာတယ်။ကြောက်စီရှိရနေအောင်ကူးခတ်လာတယ်။သူ့ရဲ့လက်နဲ့ကြောက်စီကိုမရေတရက်ကန်ချီလိုက်တယ်။အနှင်းငယ်လှုပ်သွားခဲ့တယ်။ခလန်းလန်းမှာကြောက်ဖြူမိချောင်းရသူ့ကိုလှမ်းကြည့်နေရလို့ထင်ရတယ်။မိမိရဲ့စိတ်ကိုထိမရနိုင်တော့ပဲကြောက်စီကိုကောက်ထမ်းလိုက်တယ်။သူ့ရဲ့ပခုံးထက်မှာပေါ်ပါစွာပဲပါလာတယ်။ကြောက်စီကိုထမ်းပြီးရှည်မျက်နှာပြင်ပေါ်တက်လာလေရဲ့။မကြမင်းရှည်မျက်နှာပြင်ပေါ်မှာဘွားကနေပေါ်လာတယ်။ကန်းဆက်မှာလူတစ်ယောက်ကရက်နေရဲ့။တခြားသူတော်မဟုတ်ဘာရာကျော်။ဟင်ဘာလူလေးကိုစိတ်မချလို့လိုက်လာတာကွပြီးတော့ဒီကြောက်စီကိုပြန်မင်းနေရာချထားဖို့အတွက်အခုအညီလဲလူဝုံးမယ်မဟုတ်လားဖြစ်ရလေပါရဲ့ဒီလောက်အဝေးယူလာရလားပင်မန်းမှာပေါ့မပင်မန်းမှာဟုတ်ကွယ်ရှေသနာသုံးပါးရဲ့တကူကြောင့်ဒီလိုမပင်မန်းမနဲ့ရောက်လာနိုင်တာပေါ့မောင်တီဟာရဲ့မျက်လုံးအစောကတနေရာစီကိုရောက်သွားလေအံ့အားတင်သွားတယ်ခလန်းလန်းမှာကြောက်တောင်ရဲ့တကူတွေ့လာရတယ်ကြောက်တိုင်ရဲ့ထိတ်တကူစီမှာလေကွာတဲ့ခွားကြီးနှစ်ခုပါတယ်။ကြောက်တိုင်နှစ်ခုကဟောင်းနှွင့်နေပြီမဲ့ခိုင်ခန့်တယ်။ဒီကြောက်တိုင်နှစ်ခုအစမတွေ့မိပါဘူး။အခုမှဖျက်နေပေါ်လာလဲပါ။အေးဘာလဲဒီမနေရာကြာပြီ။ဒီနေရာမှာကြောက်တိုင်နှစ်ခုရှိနေဆိုတာမမြင်မိဘူး။သိလည်းမသိဘူး။အင်းရှိနေတာမသိပဲအမတ်တမတ်များရှိနေရလား။မင်းကြောက်စီကိုဒီမှာလာတင်ကြည့်စမ်း။ခွာကြားနှစ်ခုပေါ်မှာနေရာချထားလိုက်တယ်အတော်ပဲကွယ်ဟိုဘက်တီပဲမျှတယ်ဒီနေရာဟာမူလကြောက်စီတင်းတဲ့နေရာပဲဖြစ်ရမယ်ဟန်ချလိုက်လေကွယ်မောင်တီးကစီမျက်နှာပြင်တဲ့ဘက်ကိုလဝါနှစ်ဖက်နဲ့တီးကြည့်တယ်တပတ်ပတ်နဲ့မြည်တမ်းမဲ့ထွက်ပေါ်လာတယ်ဘာရကျော်ကရှီလိုက်ပြီးစီတံလောက်ထားတဲ့ကြောက်စီပဲဘလို့လို့ပြီးအသက်မြင်နိုင်မှာလဲကွယ်ဘာပဲပြောခဲ့ဘူးလေဟိုရှိရှိတော့ကဒီကြောက်စီကအသက်မြင်ရဲ့ဆိုဒါကတော့အတိတ်ကအကြောင်းတွေပဲကွယ်တကယ်မြည်မမြည်ဆိုတာဘာလဲပြေးသိနိုင်မှာမလဲအချိန်အတော်ကြာခဲ့ပြီဖြစ်လို့နှစ်ယောက်သားတောလန့်ရနေခတ်တုတ်တုတ်ပြန်ခဲ့ကြလေတယ်မင်းတင်ဟာမိကြောင်းအကိုက်ခံရလို့ဖဲလက်တစ်ဖက်ဆုံးရှုံးခဲ့ရတယ်ထန်ရောင်ပျောက်ကင်းစေဖို့လားနဲ့ချီပြီးကုသပေးရတယ်တမားတော်ကြီးဦးမိုးဟာထန်ရောင်ပျောက်ကင်းအောင်ကုသနိုင်မိမယ်လက်တစ်ဖက်အတွက်အစားပြတ်မီမပေးနိုင်မယ်မင်းတင်တရားထန်ရီကိုတောက်နေရတယ်မကြည်မနက်နဲ့လေတန်းနဲ့ပြောဆိုလေတယ်ထိုစဉ်လူကြီးတယောက်ဟာအဖော်တယောက်နဲ့အတူသူတို့အနာကိုရောက်လာတယ်။မျက်နှာ၄ရောင်ဆက်ဆက်ဖြစ်ပြီးအသက်က50ရောက်တဲ့ဆောင်ထုံးထားလေရဲ့။သူနဲ့အတူပါလာလေရတော့မျက်နှာမှာကြောက်ပေါက်မှာတက်တက်နဲ့အေးဆက်ဆက်အမူအရာပိုင်ရှင်အသက်30လောက်ရှိလိမ့်မယ်။မင်းထင်လို့တော့ရောက်ဟာထိုလူရို့ထိုင်နေရနေမော့ကြည့်လိုက်တယ်။လူစိမ့်တွေဖြစ်ကြောင်သိလိုက်တယ်။အော်ဦးကြီးတို့ကဧည့်သည်ပြီလား။ဟုတ်ပါတယ်။နေတကာမျိုးတကာလှည့်ပြီးတကူကြီးဖះတို့လိုက်ပြီးဖူနေတဲ့သူအတိတ်ထံဝင်နေတဲ့သူဆိုပါတော့။အော်ဟုတ်ကဲ့ထိုင်ကြပါအောင်ဗျ။ဒါပေမဲ့နေရထန်းတဲ့ဖြစ်နေတဲ့အတွက်အာဏာလာပါတယ်။ကိစ္စမရှိပါဘူးကွယ်။ဦးကြီးရဲ့နာမည်ကဦးတည်လာတဲ့။အထက်မြမပြားနေစားပြီးခန္ဓာကြီးခီးလှည့်လေလာတာ။ခုဒီဘက်ကိုရောက်လာတာကွယ်။ဒါကြောက်စီရွာမဟုတ်လားလူလေး။ဟုတ်ပါတယ်။ကြောက်စီရွာမှာတကူကြီးဖះတဆူရှိတယ်။အထပ်ပုဂ္ဂိုလ်တွေကဒီဘုရားမှာအတိတ်ထံဝင်မှုထက်ကြနေရအဲ့ဒီအတွက်ဦးကြီးရောက်လာခဲ့တာဒီကြောက်စီရွာမှာရွှေစားရဲ့ဈေးရောရှိပါတယ်ဦးကြီးတကိုးကြီးရဲ့လို့တော့ပြောပါတယ်ဈေးရောရဲ့တမိုင်းကြောင်တော့မသိပါဘူးအော်ဟုတ်လားဒီတိုင်းဆိုရင်ဦးကြီးရဲ့အိမ်မကမှန်နေပြီပေါ့ကဲပေတီးရေဒီတခါလဲငါရဲ့အတိတ်ထံအောင်မြင်ပြီကွအခုဦးကြီးတို့ကဗမာတဲခုမှာလဲကျွန်တော်ကူညီပါရစေဒုက္ခမရှာပါနဲ့ကွယ်။ဦးရဲ့ခန္ဓာရဲ့ခီးမှာအနေအထောက်ခီးမဆိုင်အောင်ဖြစ်တယ်လို့နဲ့ကြုံတယ်လို့ဆားရပါတယ်။ဒါနဲ့
ဒီကငါ့တူရဲ့လက်ကငွေရပါလားငွေရပါမဟုတ်ပါဘူးဗျာကျွန်တော်မိချောင်းကလိုက်တာမိချောင်းဟုတ်လားရှိတယ်လို့လားကျွန်တော်နေရမိချောင်းချက်စားတဲ့နေရာမျိုးမှာမဟုတ်တာအဲ့နေရဘယ်ကနေဘယ်လိုရောက်လာလဲမသိပါဘူးနှစ်ကောင်တော့မှတစ်ကောင်ကအဖြူရောင်ကျွန်တော်မိချောင်းဖြူရောင်ကလိုက်တာဒီမိချောင်းတစ်ကောင်ကတခြားဘသူ့မှာဒုက္ခမပေးဘူးဆိုပါတော့ဟုတ်ကဲ့ဘသူ့မှာအနောက်ရှက်မပေးဘူးကျွန်တော်မတင်ကြတာရှိတယ်ဒီရွာမှာရေငုပ်တော်တဲ့တီဟာဆွေလူရှိတယ်ကျွန်တော်သူနဲ့ရေငုပ်ပြန်ခဲ့ဘူးတယ်မင်းတင်ကရေငုပ်ပြန်တဲ့အကြောင်းကိုပြောပြလိုက်တယ်မင်းတွေ့ခဲ့တာမိချောင်းတစ်ကောင်ဆိုအမှန်ပဲလားကျွန်တော်မျက်စိမမနိုင်ပါဘူးမိချောင်းအစ်စ်ပါဟိုရေအကြိုင်းငုပ်နိုင်တဲ့သူကဘသူတီဟာပါဗျာသူကရေထဲမှာဒီလောက်အကြိုင်းငုပ်ခဲ့တာမင်းတွေ့ခဲ့တဲ့မိချောင်းမတွေ့ဘူးလားသူကအကြိုက်တောင်ငုံနိုင်တာ။ဘာညာတွေ့ခဲ့တာတော့မကြားမိဘူး။အိမ်မော်လေတနေရာမှာတကုတ်ကတော့လွဲနေတာဖြစ်မှာပေါ့။ကဲဦးကြီးတို့သွားလိုက်ပါအောင်မယ်။ဦးတီလာတို့ဆရာတပည့်နေရာပါ။သူတို့နှုတ်ဆက်ပြီးထွက်ခွာသွားလိမ့်တယ်။ဟဲ့ကောင်မင်းတင်။မင်းကခုမှရောက်လာတဲ့လူစင်းကိုငါတို့ရောက်နေပတ်သက်ပြီးတော့ဘာတွေရှောက်ပြောနေရလဲကွာ။ငါသူ့မေးတော့ဖြေရလိမ့်။ဘာတွေများလွန်လွန်ကျွတ်ပြောလိုက်မိလို့လဲမောင်ကန်။ငါတို့ရောအတိတ်တမိုင်းကြောင့်ရှိရကွာရွှေစာရင်ဖရားရယ်ကြောက်သုံးစင်နေရယ်ပြီးတော့ဟောရီကြောက်စီရွာရယ်တကယ်ကိုအတိတ်ကနေရပြီလေဘယ်ရရောက်လာမှမသိရလူစင်ရောသူ့မိုးရမဖြေသင့်ဘူးမင်းထင်ငါတို့တရွာလုံးဘေးသင့်ကုန်လိမ့်မယ်ဟုတ်တယ်မောင်ကန်ပြောတာမှန်တယ်ငါတို့ရွာကြောင်ဘသူ့မှမပြောသင့်ဘူးမင်းဒီလိုပြောလိုက်တာလူကြီးရွာလည်းကြိုက်မှာမဟုတ်ဘူးအေးကွာမင်းတို့တတိပီမှာပဲစဉ်းစားမိတယ်ကြောက်စီရွာနဲ့ပတ်သက်ပြီးအပြင်လူဘသူ့မှမပြောရဘူးဆိုတာစီကကြထုတ်တာပဲဒါပေမဲ့ငါစကားတွေလုံမသွားသေးပါဘူးเนาะမင်းကရေငုပ်လို့ကြောင့်ရဲ့အဖြစ်အပျက်ကိုပြောပြခဲ့တာကြောက်စီရနဲ့ပတ်သက်ခဲ့တဲ့ရှားစဝင်မခင်းသေးပါဘူးမင်းထင်အသက်ရှူဆောင်သွားခဲ့လေရဲ့ဒီနေ့မှတင်ဆက်ပေးသွားတဲ့ညနေမင်းကိုလိမ့်မယ်ရဲ့ဒုတိယပါလေ